ားလုံးပဲမင်္ဂလာပါခင်ဗျာ UK Mastery ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ La Liga ထိပ်သီးကလပ်ဘာစလိုနာသင်းကတော့ Inter Milan ရဲ့ Argentina တိုက်စင်မှုလိုထာရိုမာတီနက်စ်ကိုခေါ်ယူဖို့သဘောတူညီမှုရသွားခဲ့ပြီလို့ဆိုပါတယ်စပိန်နာမည်ကြီးသတင်းစာမန်တိုဒီโบဒီโบရဲ့ဖော်ပြချက်အရဘာစလိုနာသင်းကနောက်ခံလူဂျူနီယာဖီဘိုနဲ့ပြောင်းရွှေ့ခြင်းဝင်တဲ့ကမ်းလှမ်းမှုကိုအင်တာကလက်ခံခဲ့တယ်လို့ဆိုရပါဆောပိုင်းတုန်းကဘာစလိုနာကဂျူနီယာဖီဘိုနဲ့ယူရို50တန်းအလိုက်ပေးပြီးကမ်းလှမ်းမှုကိုအင်တာကငင်းပယ်ခဲ့ပေမဲ့နောက်ဆုံးမှာတော့ဘာစလိုနာကယူရို80ထိတိုးပေးခဲ့ပြီးနောက်ကစားသမားအလိုက်နဲ့သဘောတူညီမှုရခဲ့တယ်လို့ဆိုရပါဒီနေ့သင်းကရာသီကုန်မှာအဲ့ဒီပြောင်းရွှေ့ကိုတရားဝင်ဆွေးနွေးသွားဖို့သဘောတူညီမှုရထားပြီးဖြစ်တယ်လို့ဆိုပါတယ်ကုဆတ်ယောဂခံစားနေရတဲ့ရီယယ်မက်ဒရစ်ရဲ့လူကာယိုဗစ်ကတော့တတိယကြိမ်ဆေးစစ်မှုပြီးမှယောဂမရှိတဲ့အောင်အတီးပြူကျညာနိုင်ခဲ့ပြီဖြစ်ပါတယ်ယိုဗစ်ကတော့သူ့ရဲ့တငယ်ချင်းစီကနေကုဆတ်ခံခဲ့ရတာဖြစ်ပြီးရီယယ်မက်ဒရစ်အသင်းနဲ့ဝေးကွာစွာနဲ့တူးတဲ့နေထိုင်နေရတာပါလက်ရှိမှာတော့ယိုဗစ်ဟာရီယယ်မက်ဒရစ်အသင်းသားတွေနဲ့အသင်းလိုက်လေးချင်မှုတွေပြန်လည်လှုပ်ဆောင်နေပြီးဇီဒန်ရဲ့အသင်းမှာပြန်လည်ပေါင်းဖို့ချိုးပန်းနေတာပါဒါပေမဲ့ဇီဒန်ကတော့ရာသီကုန်မှာဆာဗီယာတိုက်စစ်မှုကိုရောင်းထုတ်ဖို့ပြင်ဆင်နေသလိုသူနဲ့အတူတောင်ပန်ကစားမဂါရဘင်းနဲ့ကွင်းလယ်လူဟာမတ်စ်ရိုဒရီဂက်တို့ကိုလည်းရောင်းချဖို့စီစဉ်ထားပြီးဖြစ်တယ်လို့ဆိုပါတယ်တခါမန်ချက်စတာယူနိုက်တက်အသင်းရဲ့လူငယ်တိုက်စစ်မှု Marcus Rashford ကတော့ကူးဆက်ယောဂါကာလာတွင်းကလင်းငယ်တွေကိုအခမဲ့အစားအစာရရှိဖို့ဗြိတိန်အစိုးရကိုတိုက်ပွဲဝင်ခဲ့မှုကြောင့်မန်ချက်စတာတက္ကသိုလ်ကသူ့ကိုဆုချီးမြှင့်ခဲ့ပြီးဖြစ်ပါတယ်။22နှစ်အရွယ်ရှိတဲ့ Rashford ကကိုဗစ်ကာလအတွင်းမှာအင်္ဂလန်နိုင်ငံတွင်း Charity လုပ်ငန်းတွေကိုလှုပ်ဆောင်ပေးခဲ့သလိုကလင်းငယ်တွေအတွက်အလှငွေတန်း30ရရှိအောင်လဲစွမ်းဆောင်ပေးခဲ့သူပါ။သူ့ရဲ့စွမ်းဆောင်ရေးကြောင့်မန်ချက်စတာမြို့ကတက္ကသိုလ်ကတော့ Marcus Rashford ကိုဂုဏ်သူဆောင်ဆုချီးမြှင့်ဖို့ဆုံးဖြတ်ခဲ့တာလည်းဖြစ်ပါတယ်။Manchester City သင်းရဲ့နီးပြဖက်ကွာဒီယိုလာကတော့ဥရောပချန်ပီယံလိပြိုင်ပွဲဝင်ခွင့်ရဖို့အတွက်ကလပ်သင်းတွေအားလုံးကငွေကြေးသုံးစွဲနေတာကြောင့်သူတို့အသင်းနဲ့လည်းချန်ပီယံလိဝင်ခွင့်ရဖို့ကထိုက်တန်ခဲ့တယ်လို့ဆိုပါတယ်ဖက်ကွာဒီယိုလာရဲ့အသင်းပေါ်ကိုပြိုင်ဘက်ယာဂန်ကလော့နဲ့ဂျိုဆေမော်နိုတို့ကဝေဖန်မှုတွေပြုလုပ်ခဲ့ပေမဲ့ Manchester City သင်းကရပ်ဖက်ဆိုင်ရာအားကစားခုံရုံးမှာအယူခံဝင်ခဲ့ပြီးနောက်ချန်ပီယံလိပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရတာပါ2012ခုနှစ်ကနေ2016ခုနှစ်အတွင်းဘာနာရေးဆိုင်ရာစီးမြင်စည်းကမ်းတွေကိုဖောက်ပြက်တယ်လို့ဥရောပဘောလုံးဖွဲ့ချုပ်ရဲ့စွပ်စွဲမှုကြောင့်နှစ်နှစ်တိတိပိတ်ပင်ခံထားရမှုကိုအောင်မြင်ခဲ့ပြီးနောက်ပြိုင်ဘက်ကလပ်သင်းတွေကိုဖက်ကွာဒီယိုလာကပြန်လည်တုံ့ပြန်ပြောကြားခဲ့တာလည်းဖြစ်ပါတယ်တခါဘိုရီရှားဒော့မန်သင်းကလည်းဘာမင်ဂမ်သင်းကနေပေါင်22တန်းနဲ့လူငယ်ကစားမလေးဘာလင်ဂန်ကိုခေါ်ယူလိုက်နိုင်ပြီဖြစ်ပါတယ်16နှစ်အရွယ်ရှိတဲ့အဲ့ဒီအင်္ဂလန်ကွင်းလယ်ကစားမကိုတော့ဒော့မန်က9နှစ်စာချုပ်ချုပ်ဆိုမှဖြစ်ပြီးသူ့ရဲ့လောက်ခလစာကလည်း73တန်းထိရှိမှာပါပရီးမီယာလိဂ်မန်ချက်စတာယူနိုက်တက်နဲ့ဘိုင်မြူနစ်တို့အသင်းတွေကလည်းခေါ်ယူဖို့ကြိုးပမ်းနေချိန်ဒော့မန်ကအရခေါ်ယူနိုင်ခဲ့တာပါထော့တနမ်ဟော့စပါနဲ့ဆဗီယာရဲ့တိုက်စစ်မှုဟောင်းခနူးတေကတော့လီဗာပူးရဲ့တိုက်စစ်မှုတွေဖြစ်ကြတဲ့မိုဟာမက်ဆာလက်နဲ့ဆာဒီယိုမာနီတို့နူကလာလီဂါကိုပြောင်းရွှေ့ပါကပိုမိုအောင်မြင်လိမ့်မယ်လို့ဆိုပါတယ်ဆာလက်နဲ့မာနီတို့ကတကယ်တော်ကြတဲ့ကစားမောင်းတွေဖြစ်ပြီးလာလီဂါကိုပြောင်းခဲ့မယ်ဆိုရင်တော့သူတို့ကအောင်မြင်မှုတွေထေချာပေါက်ရရှိမယ်လို့ဆိုတာပါတကယ်လို့လာလီဂါပြောင်းမယ်ဆိုရင်လည်းရီယယ်မက်ဒရစ်နဲ့ဘာစလိုနာနှစ်သင်းသာရှိပြီးအဲ့ဒီသင်းတွေမှာသူတို့အောင်မြင်မှုတွေများစွာရလိမ့်မယ်လို့ဆိုခဲ့တာပါလီဗာပူးရဲ့နီးပြယာဂန်ကလော့ကတော့ချီချီမာမာခေါ်ယူပြောင်းလဲမှုတွေပြုလုပ်သွားမှာမဟုတ်ဘူးလို့ပရိသတ်တွေကိုအတိပေးပြောကြားလိုက်ပြီးဖြစ်ပါတယ်လက်ရှိမှာတော့လီဗာပူးကအောင်မြင်မှုတွေကြောင့်ကစားမောင်းတွေရဲ့လောက်ခလာစာတွေကိုလည်းတိုးမြင့်ပေးရကကလပ်သင်းကလက်ရှိမှာပေါင်တန်း310ထိလောက်ခလာစာပေးချေနေရပြီဖြစ်ပါတယ်ဒီလိုအခြေအနေမှာလီဗာပူးဘက်ကဘာနာရေးအကျက်တော်တွေကြောင့်ဆဆရရချွေတာနေရတာကြောင့်ယာဂန်ကလော့ကနွေရာသီမှာကစားသမားတွေကိုအများစွာဝယ်ယူဖို့မဖြစ်နိုင်လို့ကစားမတွေရောင်းချပြီးမှသာဝယ်ယူနိုင်ဖို့ရှိတယ်လို့ဆိုတာပါInter Milan သင်းကတော့ Chelsea ရဲ့ကစားမတွေဖြစ်ကြတဲ့တိုက်စစ်မှုဂျူရူးနဲ့နောက်ခံလူအမ်မာဆန်တို့နှုတ်ကိုခေါ်ယူဖို့ဆက်သွယ်မှုတွေပြုလုပ်ခဲ့ပါတယ်။နီးပြလမ်ပတ်ကတော့ Conte ရဲ့ကမ်းလှမ်းမှုကိုပယ်ချခဲ့ပြီးနောက်ဂျူရူးကိုသင်းမှဆက်ထိန်သွားဖို့ရှိကြောင်းနဲ့နောက်ခံလူအမ်မာဆန်ကိုပဲရောင်းချမယ်လို့ဆိုရပါ။အီတလီနောက်ခံလူကိုတော့ Chelsea ဘက်ကပေါင်တန်း30လောက်ထိဈေးသတ်မှတ်ထားတာလည်းဖြစ်ပါတယ်။ Chelsea သင်းကတော့ Atletico Madrid ရဲ့ဂိုးသမား Yann Oblak ကိုခေါ်ယူဖို့ကြိုးပမ်းနေချိန်တစ်ချိန်တည်းမှာပဲ Roma ရဲ့ဂိုးသမား Lopez ကိုလည်းစိတ်ဝင်စားနေတယ်လို့ဆိုပါတယ်။ Chelsea ကတော့ Oblak ကိုခေါ်ယူဖို့နံပါတ်1ပြတ်မှတ်ထားရှိနေပေမဲ့တကယ်လို့သူ့ကိုခေါ်ယူဖို့အဆင်မပြေခဲ့ပါက City Club Roma သင်းရဲ့ဂိုးသမားကို 23.5 တန်းလောက်ထိပေးပြီးခေါ်ယူသွားနိုင်တယ်လို့ဆိုရပါ Lopez ကတော့ဒီနေ့ရာသီကမှဘတ်တစ်သင်းကနေပြောင်းရွှေ့လာခဲ့သူလည်းဖြစ်ပါတယ်ဘရီရှားဒေါ်မန်ရဲ့တောင်ပန်ကစားမဂျေဒန်ဆန်ချိုကတော့ရီယာဒီမှာမန်ချက်စတာယူနိုက်တက်ကိုပြောင်းရွှေ့ဖို့ဆုံးဖြတ်ထားပြီလို့ဆိုပါတယ်ယူနိုက်တက်အသင်းကတော့22နှစ်အရွယ်ရှိတဲ့လူငယ်ကစားမကိုခေါ်ယူဖို့အကြိမ်ကြိမ်ကြိုးပမ်းနေချိန်ကစားမကိုယ်တိုင်ကလည်းယူနိုက်တက်ကိုပြောင်းရွှေ့ဖို့လိုရှိနေတာပါမန်ချက်စတာယူနိုက်တက်အသင်းအနေနဲ့ချန်ပီယံလိဝင်ခွင့်ရရှိဖို့နဲ့ဘရီရှားဒေါ်မန်တောင်းဆိုထားတဲ့ပေါင်190တန်းကိုပေးချေမှသာပြောင်းရွှေ့ကဖြစ်လာဖို့ရှိတာပါ
အင်တာမီလန်သင်းကတော့သူတို့ရဲ့နောက်ခံလူမီလန်ရှခရီနီယာကိုရောင်းချဖို့ပြင်ဆင်နေပေမဲ့မန်ချက်စတာယူနိုက်တက်ကခေါ်ယူချင်မှာကသူတို့ရဲ့တိုက်စစ်မှုတူးကိုပြန်လည်ပေးရမယ်လို့ဆိုပါတယ်အင်တာရဲ့နီပြကွန်တေကတော့ဆလိုဗီးနီးယားနောက်ခံလူကိုရောင်းထုတ်ဖို့စီစဉ်နေပြီးပေါင်တန်း60ဈေးသတ်မှတ်ထားတာပါမန်ချက်စတာယူနိုက်တက်အနေနဲ့သူ့ကိုလိုချင်မှာကပြောင်းရွှေ့ခြင်းငွေထက်သူတို့ရဲ့တိုက်စစ်မှုအန်တနီမာရှယ်ကိုပေးရမယ်လို့ဆိုတာပါအင်တာမီလန်သင်းကတော့အန်တနီမာရှယ်ကိုပေါင်တန်း60ဈေးသတ်မှတ်ထားတာကြောင့်ကစားသမားအလဲလဲလုပ်ပြီးခေါ်ယူချင်နေတာလည်းဖြစ်ပါတယ်အန်တနီမာရှယ်ကတော့ဒီနေ့ရာသီတွင်ပြိုင်ပွဲရရမှာ22ဂိုးသွင်းထားပြီးပရီးမီးယားလိမှာ16ဂိုးထိခြေစွမ်းပြဂိုးသွင်းထားသူလည်းဖြစ်ပါတယ်ရီယယ်မက်ဒရစ်ကနေအနှားနဲ့လာကစားနေတဲ့အာစနယ်သင်းရဲ့ကွင်းလင်ကစားမဒန်နီဆာဗိုင်ယော့စ်ကိုတော့စပိန်ကလပ်ကအပိသက်ခေါ်ယူလိုပါကပေါင်23တန်းထိပေးရမယ်လို့ဆိုပါတယ်ဆာဗိုင်ယော့စ်ကတော့ယာဒီကုံမှာကလပ်သင်းမှာဆက်ရှိဖို့လိုရှိနေပေမဲ့ရီယယ်ကသူ့ကိုနောက်ထပ်အနှားချတော့မှာမဟုတ်ပဲအပိသက်သာရောင်းချမယ်လို့ဆိုတာပါအာစနယ်သင်းကသူ့ကိုခေါ်ယူဖို့ကြိုးပမ်းနေချိန်လာလီဂါကရီယယ်ဘက်တစ်ဗလန်စီယာနဲ့အေစီမီလန်လိုအသင်းတွေကလည်းခေါ်ယူဖို့ကြိုးပမ်းနေတာပါအာစနယ်သင်းကတော့ခြေစွမ်းပြနေတဲ့ဒန်နီဆာဗိုင်ယော့စ်ကိုရီယယ်မက်ဒရစ်တောင်းဆိုထားတဲ့ပေါင်23တန်းကိုပေးပြီးအရာခေါ်ယူသွားပွဲရှိနေတာပါပရီးမီးယားလိဂ်ကလပ်မန်ချက်စတာယူနိုက်တက်ကအာစနယ်ရဲ့တိုက်စင်မှုဖီယာအမ်ရိတ်အဘာမီယန်ကိုခေါ်ယူဖို့ကြိုးပမ်းနေချိန်ဘာစလိုနာသင်းကလည်းခေါ်ယူဖို့စောင့်ကြည့်နေဆဲဖြစ်တယ်လို့ဆိုပါတယ်အာစနယ်သင်းကတော့စာချုပ်တိကိစ္စအဆင်မပြေခဲ့ပါကအဘာမီယန်ကိုရောင်းထုတ်ရပွဲရှိနေပေမဲ့ပြိုင်ဘက်ယူနိုက်တက်ကိုရောင်းချမှာမဟုတ်ပဲလာလီဂါကဘာစလိုနာကိုသာရောင်းချဖို့စဉ်းစားထားတယ်လို့ဆိုတာပါအာစနယ်သင်းကတော့ဆွေးနွေးမှုတွေကများစွာကြန့်ရှိနေတဲ့ကြောင့်တကယ်လို့အဆင်မပြေခဲ့ပါကလာလီဂါကိုရောင်းချပွဲရှိတယ်လို့ဗြိတိန်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်ထော့တန်ဟော့စပါရဲ့နီးပြဂျိုစီမွန်ညိုကတော့အောင်မြင်မှုတွေအတွက်အရေးပါတဲ့နီးပြဖြစ်တယ်လို့တိုက်စစ်မှုဟာရီကိန်းကချီးကျူးလိုက်ပါတယ်။စပါတင်ကတော့2008ခုနှစ်မှာလီဖလားကိုရရှိခဲ့ပြီးနောက်ပိုင်းဆူဖလားတွေနဲ့ကင်းကွာနေတာစနစ်နေရှိခဲ့တာပါ။ဂျိုစီမွန်ညိုကတော့အောင်မြင်တဲ့နီးပြတစ်ယောက်ဖြစ်လို့တူတီကိုရောက်ရှိလာတာကလည်းဆူဖလားတွေယူဖို့ပဲဖြစ်ပါတယ်။မကြာမီချိန်တွင်စပါတင်ကိုချန်ပီယံဆူဖလားတွေရယူပေးသွားနိုင်နေမယ်လို့ချီးကျူးပြောကြားခဲ့တာလည်းဖြစ်ပါတယ်။ပရီးမီးယားလိဂ်ထိပ်သီးကလပ်မန်ချက်စတာစီးတီးသင်းကတော့ဘိုင်ယန်ရဲ့နောက်ခံလူအာလာဘာကိုဆက်သွယ်မှုလေးပြုလုပ်လာတယ်လို့ဂျာမန်ကလပ်ကအတည်ပြုပြောကြားလိုက်ပါတယ်ဘိုင်မြူနစ်သင်းကတော့28နှစ်အရွယ်ရှိတဲ့ဩစတြီးယားနောက်ခံလူကိုခေါ်ယူဖို့ကြိုးပမ်းနေချိန်ဘိုင်ယန်သင်းနဲ့သူ့ကြားစာချုပ်တက်တန်းကလည်း2021ခုနှစ်တည်းသာကြန့်ရှိတော့ပါမန်စီးတီးသင်းကဘယ်နောက်ခံလူသာမကဘိုးနောက်ခံလူဖြစ်တာနှစ်နေရာလုံးကစားနိုင်တဲ့အာလာဘာကိုတပတ်လောက်ခပေါင်38,000ထိပေးပြီး9နှစ်စာချုပ်ချုပ်ဆိုဖို့ကမ်းလှမ်းထားတာပါဒါအပြင်ပြောင်းရွှေ့ခြင်းကိုလည်းပေါင်55သန်းနဲ့ကမ်းလှမ်းထားတယ်လို့ဘိုင်ယန်မြူနစ်အသင်းကအတည်ပြုကြေညာထားပြီးဖြစ်ပြီးသူတို့အနေနဲ့ဆုံးဖြတ်ချက်မချရသေးဘူးလို့ဆိုတာပါမန်ချက်စတာစီးတီးရဲ့နောက်ခံလူခိုင်ဝေါ်ခါကတော့ယာဒီကုံမှာအသင်းကထွက်ခွာတော့မဲ့ဒါဗစ်ဆေဘာနဲ့ဘိုင်ယန်ကိုပြောင်းရွှေ့သားတဲ့လီရိုက်ဆာနေတို့ရဲ့နေရာမှာလူငယ်ကစားမလေးဖိုဒန်ကအကောင်းဆုံးအစားထိုးနိုင်လိမ့်မယ်လို့ချီးကျူးလိုက်ပါတယ်ဖိုဒန်ဟာဒီနေ့ယာဒီတွေဖတ်ကွာဒီယိုလာအားကိုးနေရတဲ့ကစားမတယောက်ဖြစ်ပြီးကွင်းလယ်နဲ့တောင်ပံမှာအသုံးပြုခြင်းခံရသူပါခိုင်ဝေါ်ခါကတော့ဖိုဒန်ရဲ့အရေးချင်းကိုသူ့အနေနဲ့ယုံကြည်ကြောင်းနဲ့ဆာနေနဲ့ဆီလ်ဗာတို့ရဲ့နေရာမှာအစားထိုးနိုင်မဲ့ကစားမဖြစ်တယ်လို့ချီးကျူးလိုက်တာလည်းဖြစ်ပါတယ်ပြည်သစ်ချန်ပီယံ PSG ကတော့ချန်ပီယံလိပြိုင်ပွဲမှာရင်ဆိုင်ရမယ့်အတ္တလန္တာအသင်းကိုရှော့တွက်လို့မရကြောင်းနဲ့သူတို့အနေနဲ့တေချာဂယူးဆိုက်ကစားရလိမ့်မယ်လို့ဆိုပါတယ်အတ္တလန္တာဟာဒီနေ့ရာသီစီးရီးအတွင်း63ဂိုးထိသွင်းထားသလိုပြိုင်ပွဲရဲ့မှာလည်းသွင်းဂိုးပေါင်း110ထိသွင်းထားတဲ့အသင်းပါဒါကြောင့် PSG ရဲ့နီးပြသောမတ်တူရှယ်ကတော့တိုက်စစ်အားအရင်ကောင်းတဲ့အတ္တလန္တာအသင်းကိုကျွန်တော်တို့တွေနဲ့အာယုံစူးဆိုင်ပြီးကစားရမှာဖြစ်လို့ကြော်တဲ့ကစားရမယ့်ပွဲကြောင့်အမားလုံးလို့မရတဲ့အနေထားဖြစ်တယ်လို့ဆိုတာပါဒါအပြင်နီးပြ Gaspar Reddy ရဲ့အသင်းကအသင်းလိုက်ဆွမ်းအရန်ကောင်းနေတဲ့အခြေအနေကြောင့် PSG နဲ့တေချာဂယူးဆိုင်ကစားပြီးမှအနိုင်ရဖို့ကြိုးစားသွားရမယ်လို့ကစားမတွေကိုသတိပေးခဲ့တာလည်းဖြစ်ပါတယ်။ Juventus အသင်းကတော့ဒီနေ့ရာသီအတွင်းအီတလီမှာ Serie A Champion ဆုဖလားကိုရရှိဖို့နှိစက်နေပေမဲ့ Champions League ဆုဖလားကိုတော့ရယူဖို့အစွမ်းကုန်ကြိုးစားသွားရမယ်လို့ Sarri ကတိုက်တွန်းလိုက်ပါတယ်။လက်ရှိမှာတော့ Juventus အသင်းက Lyon အသင်းကိုတကိုးကိုးရှိနဲ့ရှုံးထားပြီးမှဒုတိယအကြော့ပွဲစဉ်ကို Turin မှာကန်ရအောင်မှာလည်းဖြစ်ပါတယ်။ Mauricio Sarri အသင်းအနေနဲ့ Ronaldo လိုထိတ်တန့်အဆင့်ရှိတဲ့ကစားမတယောက်ရှိပေမဲ့သူတို့အသင်းအနေနဲ့ Champions League ပြိုင်ပွဲမှာ Serie A မှာကစားလိုမျိုးမရဘဲဒီထက်ပိုတည်ငြိမ်ဖို့လိုကြောင်းနဲ့ခန်းစစ်ပိုင်းကအားနည်းမှုတွေကိုအဓိကပြင်ဆင်သွားရမှာဖြစ်တယ်လို့အသင်းသားတွေကိုပြောကြားခဲ့တာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ